မင်္ဂလာရှိတဲ့မနက်ခင်းမှာလေဗန်ဟူတဲ့မက်လာ15နှစ်အတွက်မနက်ခင်းသတင်းများကိုဒိုင်းထုံးနဲ့တင်ဆက်မှုစတင်တော့မှာဖြစ်ပါတယ်။ဒီကနေ့မှာတင်ဆက်ပေးသွားမယ့်ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေမှာဆိုရင်တော့မြို့အောင်များထိန်းသိမ်းဖို့အရေးကြီးလို့နိုင်ငံမှာလူကြီးတိုးပွားနေမှုကြောင့်မြို့သစ်စီမံကိန်းများကိုရှောင်ရွေ့ရမည်မဟုတ်ကြောင်းနိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ပြောကြားတယ်ဆိုတဲ့သတင်း။ဖွဲ့စည်းပုံအခြေခံဥပဒေပုံမှာ59စာလုံးအားဖျက်သိမ်းရန်ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီစည်းဝေးတွင် NLD ပါတီဘက်မှဆွေးနွေးတင်ပြခဲ့တယ်လို့ဆိုတဲ့သတင်း။မြန်မာပြည်ရွှေပြောင်းလူသားများနဲ့ပတ်သက်ပြီးတရားမျှတပြီးလုံခြုံတဲ့ရွှေပြောင်းမှုဖြစ်စေဖို့အတွက် Safe and Fair အစီအစဉ်နဲ့ဆောင်ရွက်နေကြောင်းပြည်အောင်စုဝန်ကြီးပြောကြားတယ်ဆိုတဲ့သတင်း။ဗိုလ်ချုပ်မြင့်စည်းကျေးဥကိုမက်လာ18ရက်နေ့နောက်ဆုံးထားရွှေပြောင်းပေးဖို့ကင်းနီပြည်လူငယ်အင်အားစုကအတီးပေးစာထုတ်ပြန်ပြီးတဲ့နောက်မှာကျေးဥထုရှိရာကနာဟီဝင်ပန်းချံအားလုံခြုံရေးတိုးမြှင့်နေတယ်ဆိုတဲ့သတင်း။ကချင်ပြည်နယ်မှာရှိတဲ့တရုတ်တီရှူငပြောကင်းကုမ္ပဏီများကပြည်내ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများဦးစီးဌာနတွေတရားဝင်ဖြစ်စေဖို့ကြိုးစားနေရလို့သိရတယ်ဆိုတဲ့သတင်း။ကင်းကြုံနယ်ကိုလှုပ်ချံမှုနဲ့အမှုရင်ဆိုင်နေရတဲ့ BNN အမျိုးသမီးရဲ့အမှုကိုရုပ်သိမ်းပေးဖို့ရှောက်လေချက်ပယ်ချခံရတယ်ဆိုတဲ့သတင်း။အင်ဒိုနီးရှားမှာစစ်သွေးကြွတုံးဤနေတွင်အသေးခံဘုံးပေါက်ခွဲမှုဖြစ်ပွားပြီးတော့ရဲတပ်ဖွဲ့ကပေါက်ခွဲရေးပစ္စည်းများပြားရှာဖွေတွေ့ရှိတယ်ဆိုတဲ့သတင်း။မလေးရှားနိုင်ငံပါစီယာကူဒန်ဒေသမှာဓာတ်ရုအစိတ်သိမ့်မှုများကိုပုံမှုဆိုးရလာတာကြောင့်စာတင်ကြောင်းတရားကြော်ကိုပိတ်ထားတယ်ဆိုတဲ့သတင်း။အစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပြမသောပြည်တွင်တဲ့ပုံအနေနဲ့မြို့ဟောင်းများထိန်းသိမ်းဖို့အရေးကြီးတယ်လို့နိုင်ငံတွင်းမှလူကြီးတိုးပွားနေမှုကြောင့်မြို့သစ်စီမံကိန်းများကိုရှောင်ရွေ့ရမည်မဟုတ်ကြောင်းနိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ပြောကြားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြို့ဟောင်းတွေကိုထိန်းသိမ်းဖို့အရေးကြီးတယ်လို့နိုင်ငံမှလူကြီးတိုးပွားနေမှုကြောင့်မြို့သစ်စီမံကိန်းတွေကိုရှောင်လို့ရမှာမဟုတ်ဘူးလို့နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကမတ်လ14ရက်နေ့ကပြည်မြို့မှာပြုလုပ်တဲ့လူထုတွေ့ဆုံပွဲမှာပြောကြားခဲ့ပါတယ်။အဲ့အတွက်ဆောင်ပွဲမှာဒေသခံတို့ကမြို့နယ်ဖွံ့ဖြိုးတိုးတက်ရေးလုပ်ရမှာမြို့ဟောင်းတွေရဲ့ပြည်စည်းမှုတွေကိုပြုပြင်ဖို့လှစ်လို့ရှုထားပြီးမြို့သစ်စီမံကိန်းတွေနဲ့စီမံကိန်းအစ်စ်တွေကိုသာလှုပ်ဆောင်နေကြရတယ်လို့ဒေါက်ဆန်းစုကြည်ကပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့မြို့နယ်ဖွံ့ဖြိုးတိုးတက်ရေးလုပ်တဲ့နေရာမှာတနင်္ဂနွေလုံးကြားရတာကတော့မြို့သစ်စီမံကိန်းတွေစီမံကိန်းအစ်စ်တွေကိုဆက်ဝင်တာလေကျွန်တော်တို့မြို့ဟောင်းတွေပြည်စည်းနေတာကျွန်တော်တို့ပြည်လို့ပါတော့တနင်္ဂနွေလုံးမှာရှိအဲ့ဒီတင်ပြမှုနဲ့ပတ်သက်ပြီးနိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ကမြို့ဟောင်းတွေကိုထိန်းသိမ်းမှုဆိုတာဟာအရေးကြီးသလိုနိုင်ငံမှာလူကြီးတိုးပွားနေမှုကြောင့်မြို့သစ်စီမံကိန်းတွေကိုရှောင်လို့ရမှာမဟုတ်ဘူးလို့ပြန်လည်ရှင်းလင်းပြောကြပါတယ်။ဒီမှာကိစ္စကတော့မြို့သစ်စီမံကိန်းတွေနဲ့ပတ်သက်လို့မြို့ဟောင်းကိုထိန်းသိမ်းဖို့ဆိုတာလည်းအရေးကြီးပါတယ်။မြို့သစ်စီမံကိန်းတွေဆိုတာလည်းကျွန်တော်တို့ရှောင်လို့ရမှာမဟုတ်ပါဘူး။ဒါဖြစ်လို့လည်းဆိုတော့ကျွန်တော်တို့ရဲ့လူကြီးတွေကတိုးပွားနေတယ်ကျမတို့ကပုံလူမျိုးနိုင်ငံမှာတိုးတက်လာတဲ့နိုင်ငံနဲ့အများနိုင်ငံဝန်ချက်ကိုကျမတို့လိုပါတယ်။အဲ့တော့အဲ့လိုလိုအပ်ချက်တွေကကျမတို့လိုရတာပါ။ဆက်လက်ပြီးနိုင်ငံရေးတာဝန်ယူထားသူတွေအနေနဲ့မြို့သစ်စီမံကိန်းလုပ်ဖို့စဉ်းစားရတဲ့ဆိုပါကစီမံကိန်းဘာလို့လိုအပ်တယ်လဲဆိုတာနဲ့စီမံကိန်းအကြောင်းကိုအများပြည်သူသိအောင်ရှင်းပြရမယ်လို့နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောပါဗျာ။ဒီမြို့သစ်စီမံကိန်းနဲ့ကျမဒီမှာအကျယ်ရပြောနေလို့အချိန်မရှိဘူးပေါ့နော်။ဒါပေမဲ့မြို့သစ်စီမံကိန်းလုပ်ဖို့စဉ်းစားရတဲ့အများပြည်သူသိအောင်လို့ရှင်းပြရမယ်။မြို့သစ်စီမံကိန်းဆိုတာဘယ်လိုပုံစံနဲ့ဖြစ်ဖို့ရှိတယ်။ဘာကြောင့်မြို့သစ်စီမံကိန်းလိုအပ်တယ်လဲ။ဒီဟာကိုရှင်းပြရမယ်။ဒါနိုင်ငံရေးမှာတာဝန်ယူထားတဲ့လူတိုင်းရဲ့လုပ်ရမယ့်ဝန်ကြီးအဖြစ်ပါ။ဘာကြောင့်ပုံစံလုပ်တယ်။ဘာကြောင့်ဒီလောင်းကိုရွေးတယ်ဆိုတော့ပြည်သူကိုချပြပေးမှုရှိရတယ်။ပြည်သူကိုချပြတဲ့နေရာမှာလည်းကိုယ်ကမှန်တယ်ချင်လို့ပုံလုပ်တယ်ဆိုတာလည်းရှင်းရတယ်။မနက်ချင်းလို့ရှိလို့ရှိရင်အမောခံပြီးတော့လုံလို့ရတယ်လို့လို့ရတယ်ဆိုရင်လုံရရနိုင်ငံရေးလုပ်ရစွာအချစ်ခံချင်လို့လုံတာမဟုတ်ဘူးနိုင်ငံအကျိုးဖြစ်စေချင်လို့လုံဒါပြင်အစိုးရ၏အနေနဲ့စီမံကိန်းတွေနဲ့ပတ်သက်ပြီးဆုံးဖြတ်ချက်ချမယ်ဆိုရင်ပြည်သူလူထုကိုဆုံးဖြတ်ချက်ချကြောင်းအတိပေးုံနဲ့မလုံလောက်ပဲဘာကြောင့်ဆုံးဖြတ်ချက်ချမှတ်ရတယ်ဆိုတာကိုလည်းရှင်းပြရမယ်လို့နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောပါတယ်။ဆက်လက်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်59စာလုံးကိုဖျက်သိမ်းဖို့အတွက်ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီစည်းဝေးတွင် NLD ပါတီဘက်မှဆွေးနွေးတင်ပြခဲ့လို့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်59စာလုံးကိုဖျက်သိမ်းပစ်ဖို့အတွက်ပူးပေါင်းကော်မတီစည်းဝေးမှာ NLD ပါတီဘက်မှဆွေးနွေးတင်ပြခဲ့တယ်လို့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေး55ဦးပူးပေါင်းကော်မတီဖွဲ့ဝင်တဦးရဲ့ပြောကြားချက်အရသိရပါတယ်။အဆိုပါ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီစည်းဝေးကိုမက်လ14ရက်နေ့ကပြည်တော်စုလွတ်တော်ရုံးအတွင်းမှာရှိတဲ့အစည်းအဝေးခန်းမတစ်ခုမှာ6ကြိမ်မြောက်အဖြစ်ဆက်လက်ပြုလုပ်ခဲ့တာဖြစ်ပြီးအဲ့ဒီအစည်းအဝေးမှာဖွဲ့စည်းပုံအခြေခံဥပဒေရဲ့အခန်း3ကိုဆွေးနွေးခဲ့တာဖြစ်ပါတယ်။အဲ့ဒီလိုဆိုနေရမှာ NLD ပါတီဘက်မှပုံမှန်59စာလုံးကိုဖျက်သိမ်းဖို့တင်ပြခဲ့က
ပြည်ခံပြိုးနဲ့တက်မတော်ကမဆွေးနွေးခဲ့ကြောင်းနဲ့မိမိတို့ဘက်မှ59စားလုံးနဲ့ပတ်သက်လို့ပြင်ဆင်ချက်တင်တာမရှိဘူးလို့45ဦးကော်မတီမှပါဝင်သူတဦးရဲ့ပြောကြားချက်အရသိရပါဗျ။ NLD ပါတီအနေနဲ့အခုအစည်းအဝေးမှာပြင်ဆင်ချက်အနေနဲ့ပုံမှန်ခွဲ3ခုလောက်ပဲတင်ခဲ့တယ်လို့ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီအဖွဲ့ဝင်တဦးဖြစ်တဲ့မကွေးတိုင်းဒေသကြီးအမှတ်၄မဲစံတော်နဲ့မှအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးအောင်ကြည်ညွန့်ကအခုလိုပြောပါတယ်။အဲ့တော့ NLD ကတော့သူကကျွန်တော်ကပုံမှန်ပဲနော်၃ခုနော်ပုံမှန်လည်းတင်ပါတယ်အဲ၃ခုလောက်ပဲတင်ပါလေကျွန်တော်တွေကတော့အများကြီးပဲဒီတော်တော်များများတနေကုန်လို့ကငါ့ကူစားလုံးကတော့ခဏပါတယ်မပါတယ်နဲ့ပါနေမပါနေမင်းတို့စဉ်းစားကြည့်လို့ရပါတယ်ဒါအပြင်ပူပေါင်းကော်မတီရဲ့အတွင်းမှုဖြစ်တဲ့ဒေါက်တာမျက်ညာနာဆိုကလည်းအခန်းဆုံးကိုကော်မတီဝင်တွေအားလုံးမှအချက်200ကျော်ကိုပြင်ဆင်ချက်တင်ပြခဲ့တယ်လို့ပြောကြားခဲ့ပါတယ်။ဒီနေ့ကျွန်တော်တို့အခန်း3ပေါ့ဘုရုံချင်းဦးရဲ့အခန်း3ကိုစောင့်ရက်တယ်စောင့်ရက်တဲ့အခါမှာလည်းအားလုံးဒီလိုပဲတူရာလေးတွေစူးစီးတာပေါ့ဗျာတူရာလေးတွေကြတော့လေဒါအလွတ်တော်ရဲ့မှာမတူညီတဲ့အချက်တွေအကုန်လုံးကိုလည်းကျွန်တော်တို့တွဲပြီးတော့ဖော်ပြသွားမှာပါ။ဆရာတော်59စာလုံးနဲ့ပတ်သက်လို့ဆရာတို့ပါတီကတင်ထားရှိလားခင်ဗျာ။အဲ့ဒါကျွန်တော်ပြောခွင့်မရှိပါဘူးခင်ဗျာ။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျွန်တော်ဒီအခုချိန်မှာ NLD ပါတီကိုစားပြုလွှတ်တော်ကိုယ်စားလှယ်ဖြစ်ပေမဲ့ပူပေါင်းကော်မတီအတွင်းမှဖြစ်ပါတယ်။အဲ့တော့ပူပေါင်းကော်မတီအတွင်းမှာနော်ဆွေးနွေးချက်များဆုံးဖြတ်ချက်များအဲကျွန်တော်ပြောကြားခွင့်မရှိပါဘူး။အဲ့တော့နောက်ကျွန်တော်ထင်ပါတယ်ဒီထဲကဟိုNLD ကိုစားပြုပေါ့နော်။ဒီပူပေါင်းကော်မတီဝင်တွေအနေနဲ့လဲလွှတ်တော်ဆိုင်ရာဥရေနည်းဥရေများကိုလိုက်နာဆောင်ရမှာဖြစ်တဲ့အတွက်ကြောင့်မလို့သူတို့လည်းပြောပိုင်မှုမရှိပါဘူးအချက်အားဖြင့်ဆိုဆဲဟိုပြင်ဆင်ချက်ဒီအခန်းသုံးပါပေါ့နော်ဘယ်နှချက်လောက်များပြင်ဆင်ချက်ထွက်လာလဲဟိုတင်ကြလဲပါတီနိုင်ငံပါတီစီစီကျွန်တော်ထင်ပါတယ်ခင်ဗျအပိုက်ခွဲတွေပေါ့နော်အားလုံးစူးစီးချက်တွေအပိုက်ခွဲတစ်ခုဆိုလဲတစ်ချက်လို့ရည်တာပေါ့အချက်200ကျော်တယ်200ကျော်တယ်အခန်းသုံးအထိပြီးသွားတယ်မဟုတ်ဘူးခင်ဗျDDD အခန်း3တခုထဲမှာပဲအချက်200ကျော်ပါတယ်200ကျော်ပါတယ်200ကျော်ပေမဲ့လည်းတူတဲ့အချက်တွေလည်းရှိတာပေါ့နော်မတူတဲ့အချက်တွေလည်းရှိတာပေါ့ဟို200လုံးကွဲနေလို့တော့မဟုတ်ဘူးပေါ့လေမဟုတ်ဘူးပေါ့နော်ဒီလောက်ပဲကျွန်တော်ပြောလို့ရပါလေဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီအစည်းအဝေးကိုတမတော်သားလှုပ်တော့ကိုယ်စားလှယ်တင်နေပြည်တော်စုကြက်ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီကိုယ်စားလှယ်တွေတက်ရောက်ကြပါမယ်သူတို့အနေနဲ့လက်ရှိအချိန်ထိအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးကော်မတီကိုမြေတီသဘောထားမှမပေးသေးဘူးလို့လည်းသိရပါတယ်ဆက်လက်ပြီးတော့မြို့သမီးရွှေပြောင်းလှူသားများနဲ့ပတ်သက်ပြီးတရားမျှတပြီးတော့လုံခြုံတဲ့ရွှေပြောင်းမှုတွေဖြစ်ပေါ်စေဖို့ Safe and Fair Season နဲ့ဆောင်ရွက်နေကြောင်းပြည်တော်စုဝန်ကြီးပြောကြားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးညီပါတယ်မြို့သမီးရွှေပြောင်းလှူသားတွေနဲ့ပတ်သက်လို့တရားမျှတပြီးလုံခြုံတဲ့ရွှေပြောင်းမှုတွေဖြစ်စေဖို့အတွက် Safe and Fair Season နဲ့ဆောင်ရွက်နေရလို့ပြည်တော်စုဝန်ကြီးဦးသိန်းစွေကပြောကြားပါတယ်ဒီဘီရောမှာရှိတဲ့တင်ကဟဟိုတယ်မှာမလာစလီယန်ကပြုလုပ်တဲ့ Safe and Fair အာဆီယံဒေသအတွင်းရှိအမျိုးသမီးရွှေပြောင်းအလုပ်သမားများအတွက်အခွင့်အရေးနဲ့အခွင့်အလမ်းတွေရရှိစေဖို့မြို့သားစီမံကိန်းအကြံပေးအစည်းအဝေးမှာအလုပ်သမားလူဝေမှုကြီးကြေးနဲ့ပြည်သူ့အရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းစွေကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်ဒီနေ့ခန္ဓာကတော့ Safe and Fair ပေါ့မြို့သားစီမံကိန်းအကြံပေးကောင်စီအစည်းအဝေးပါပဲဒါကတော့အာဆီယံစံနိုင်ငံလုံးမှာဒီနေ့ပတ်သက်ပြီးတော့ကြိုးပမ်းလို့တာနေပတ်သက်ပြီးတော့မှာတရားမျှတတဲ့ကြောင်းချက်မှုတွေဖြစ်အောင်လူလူသိချတဲ့စီမံချက်တို့ကြောင်းချက်မှုတွေဖြစ်အောင်ဒီအစီအစဉ်လေးပါဆောင်ရွက်နေတာဖြစ်ပါတယ်ဒီနေ့ကျမတဲ့ယူစက်ကလည်းပဲဒီမှာနိုင်ငံမှာလည်းပဲရှင်ပြောင်းလို့သမားတွေထဲမှာမြင်းမီရှင်ပြောင်းလို့သမားတွေရခြေရရတဲ့လူတို့ပါနေတယ်ဒီမြင်းမီတွေအတွက်တတ်တာတဲ့အခွင့်အရေးတွေရရှိအောင်တရားဥပဒေနဲ့ညီခန္ဓာကိုယ်ရရှိအောင်လုံခြုံစွာနှောင့်ယှက်နိုင်မှုဖြစ်အောင်ဒီမှာဆွေးနွေးမှာဖြစ်ပါတယ် Safe and Fair စီမံကိန်းကိုမြန်မာနိုင်ငံအပါအဝင်အာဆီယံ10နိုင်ငံမှာအကောင့်ထည့်ဖို့ဆောင်ရွက်မှာဖြစ်ပြီးလူသားရွှေ့ပြောင်းသွားလာမှုနဲ့မျိုးသမီးများအပေါ်အကြမ်းဖက်မှုအဆုံးသတ်ရေးစီမံအုပ်ချုပ်မှုအမူပေါင်းတွေပုံမတိုးတက်စေဖို့ဆောင်ရွက်သွားမယ်လို့သိရပါတယ်အာဆီယံ10နိုင်ငံအတွင်းမှာဆောင်ရွက်တဲ့ကိစ္စကတော့မြန်မာနိုင်ငံမှာချက်မှတ်ထားတဲ့မြို့မှာဘုဆောင်ရေးစီမံကိန်းရှိတယ်၊လူသားများနဲ့ပတ်သက်စီမံကိန်းရှိတယ်၊ဝက်ပီးရေးရာနဲ့ပတ်သက်တဲ့လူသားများနဲ့ပတ်သက်တဲ့အဖွဲ့အစည်းစီမံကိန်းတွေရှိတယ်။ဒီစီမံကိန်းတွေနဲ့ဒီဇယ်ဥပဒေများနဲ့ဒီဖြည့်ဆက်ပြီးတော့မှဆောင်ရွက်တော့မှာဖြစ်ပါလား။အာဆီယံဒေသမှာလည်းပဲအာဆီယံစမ်မစ်တွေမှာအကြီးအကဲများကချက်မှတ်ထားတဲ့
တကြီးရေဘာဆောင်ရှောက်ရေမြေမြဆောင်ရှောက်ရေဘုရားလူသားမြဆောင်ရှောက်ရေပြစ်စာတွေကိုလည်းပဲသတ်မှတ်ထားတဲ့ဆိုင်ဆိုင်လုပ်ရတဲ့ဒီဖြစ်တဲ့ပြမဆောင်တော့ဖြစ်ပါတယ်ဘုလိုဆောင်တဲ့ခါမှာလည်းပဲလူရဲ့အဖွဲ့အစည်းများ NGO အများရဲ့အကူအညီများနဲ့မြန်မာနိုင်ငံကမှရှိတဲ့လူဝမဲအားလုံးအဖွဲ့အစည်းများရဲ့အကူအညီဆောင်တာဖြစ်ပါတယ်မျိုးသမီးရွှေပြောင်းအလို့သမားတွေဟာဥပဒေနဲ့အညီခံစား권မရှိတဲ့အပြင်လူကောင်ကူးခံရမှုတွေနဲ့အလို့သမားကောင်းမွန်ဖျက်ခံရမှုတွေရင်ဆိုင်ကြုံတွေ့နေရတာကြောင့်မြန်မာနိုင်ငံအနေနဲ့အိန္ဒိယနိုင်ငံအနေနဲ့ချိတ်ဆက်ကဆံရွက်နေတယ်လို့ပြည်တော်စုဝင်ကြီးရဲ့ပြောကြားမှုရသိရပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ဘိုးချုပ်မြင်းစီကျေးဥထုကိုမက်ချ်လာဆက်ကွန်နယ်နေနောက်ဆုံးထားရွှေပြောင်းပေးဖို့အတွက်ကင်းနီပြည်လူငယ်အင်အားစုကအတီးပေးစာထုတ်ပြန်ပြီးတဲ့နောက်ကျေးဥထုထားရှိရာကနာဟီဝန်ပန်းချံအားလုံခြုံရေးတိုးမြင့်နေရဲ့ဆွဲသတင်းကိုတင်ဆက်ပေးကြပါမယ်။ဘိုးချုပ်အောင်ဆန်းမြင်းစီကျေးဥကိုမက်ချ်လာ18ရက်နေ့နောက်ဆုံးထားရွှေပြောင်းပေးဖို့အတွက်ကင်းနီပြည်လူငယ်အင်အားစုတွေမှကြားပြည်နယ်အစိုးရကိုနောက်ဆုံးသတိပေးစာထုတ်ပြန်ပြီးတဲ့နောက်မှာကျေးဥထုထားရှိတဲ့ကနာဟီဝန်ပန်းချံကိုမက်ချ်လာ14ရက်နေ့ညနေပိုင်းကလုံခြုံရေးတိုးမြင့်တာတွေလှုပ်ဆောင်နေရလို့သိရပါဗျာ။၎င်းမြို့မှာရှိတဲ့ဘိုးကျောင်းဆံမြင်းစီကျေးဥထုပြဿနာနဲ့ပတ်သက်ပြီးကြားပြည်နယ်အစိုးရကိုနောက်ဆုံးသတိပေးခြင်းဆိုတဲ့ခေါင်းစဉ်ပါထုတ်ပြန်ချက်တစ်စောင်ကို KNY ပြည်လူငယ်များအင်အားစုကမလ၁၂ရက်နေ့မှာထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဲဒီနောက်မလ၁၄ရက်နေ့ညနေပိုင်းကကျေးဥထားရှိရာကန္တာဟေဝံပန်းချံချန်စီယိုပေါ်မှာလှော့သွားစိတ်တန်ဆူကြိုးတွေပတ်လည်တက်ဆင်တာကျေးဥဆိုင်ထူရအုတ်ခုံလေးဘက်ပတ်လည်မှာ CCTV တွေတက်ဆင်တာတို့အပြင်လုံခြုံရေးတာဝန်ကြီးရဲဝန်ထမ်းတွေကိုလည်းတုံ့ပြန်ထားတယ်လို့မြို့ကန်တွေစီကနေသိရပါဗျ။ဒါကောမြို့မှာရှိတဲ့ဗိုလ်ချုပ်အောင်ဆန်းမြင်းစီကျေးဥထုပြဿနာနဲ့ပတ်သက်ပြီးကင်းနီပြည်လူငယ်များအင်အားစုကထုတ်ပြန်ခဲ့ပြီးတဲ့နောက်ဗိုလ်ချုပ်အောင်ဆန်းမြင်းစီကျေးဥထုပြည်မြောက်ရေးကော်မတီနဲ့ကောက်ဝတ်သူတို့အကြားညီနိုင်သဘောတူညီချက်ကိုတရားဝင်အမြန်ဆုံးပေးပို့ဖို့နဲ့သဘောတူညီချက်အပိုက်တစ်ပါအတိုင်းအလေးထားလိုက်နာဆောင်ရွက်ဖို့အကြောင်းကြားစာတစ်စောင်ကိုပြည်내အစိုးရဘက်ကမလ၁၂ရက်နေ့နေ့စဉ်နဲ့ပြန်လည်ပေးပို့ခဲ့တယ်လို့သိရပါဗျ။ KNY ပြည်လူငယ်များအင်အားစုအနေနဲ့ကတော့မူလတောင်းဆိုချက်ဖြစ်တဲ့ကြေးဥထုဖြုတ်သိမ်းရေးနဲ့ရွှေပြောင်းရေးမှုအတိုင်းအခိုင်အမာဆက်လက်ရည်တည်သွားမယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါဗျ။ဆက်လက်တင်ဆက်ပေးမှာကတော့ကချင်ပြည်နယ်မှာရှိတဲ့တရုတ်တစ်ရှူငပြောကင်းကုမ္ပဏီများကပြည်내ရင်းနှီးမြှုပ်နှံမှုကုမ္ပဏီများဦးစီးဌာနမှာတရားဝင်ဖြစ်စေဖို့စ조사နေရလို့သိရတယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်မှာလောက်ကန်နေတဲ့တရုတ်တစ်ရှူငပြောကင်းကုမ္ပဏီရာကချင်ပြည်နယ်ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများဦးစီးဌာနမှာတရားဝင်လောက်ကန်နိုင်ဖို့အတွက်စ조사နေရလို့သိရပါတယ်။2018ခုနှစ်နှောင်းပိုင်းမှာမျိုးစေ့ကုမ္ပဏီတစ်ခုဖြစ်တဲ့ကချင်တိုင်းဟုကုမ္ပဏီကတရားဝင်စိုက်ပျိုးအေက 188.8 အေကပေါ်မှာရှောက်ထားမှုအပေါ်ရင်းနှီးမြှုပ်နှံမှုကော်မတီကချင်ကအခြားသောဌာနများ၏ဥပဒေနည်းဥပဒေများအတိုင်းညှိညွတ်ခြင်းကြောင့်ခွင့်ပြုမိတ်ပေးခဲ့တာဖြစ်တယ်လို့ကချင်ပြည်နယ်ရင်းနှီးမြှုပ်နှံမှုနဲ့ကော်မတီများဦးစီးဌာနညွှန်ကြားမှုဒေါက်တာသိမ့်သိမ့်မိုးကပြောပါဗျာ။မပြောလုပ်ငန်းတွေမပေးရဘူးဥပမာပြရတာလေ။ဒီလိုထားလိုက်တာပေါ့။မပြောဆိုတာတနိုင်ငံလုံးစိုက်တာလေ။ပြောဆိုတဲ့ကောင်းစီအဲ့ဒါတိရှုငါပြောပါမှာလည်းပြောပြောဆိုတဲ့ကောင်းစီအောင်ပဲပါတာလေ။အဲ့ဒါဒီကချင်ပြည်နယ်မှာလားဒီပြောကိစ္စကတက်တာဖြစ်နေလား။တခြားနေရာမှာတက်တာမရှိဘူး။မရှိတော့ဥပဒေဆိုတာတနိုင်ငံလုံးအတူတူပဲလေ။အဲ့ကြတော့ဥပဒေနဲ့လည်းဒီတိရှုပြည်နယ်ကပြောရေးကိုကန့်သတ်လို့လည်းမရအောင်။မရတော့ကျမတို့ကလူလာရှောက်ရင်တို့အပ်တဲ့အထောက်အထားပြည်စံကျမတို့ဌာနပဲ။ဒီလိုမျိုးအပြင်မှာဒီလိုလိုရဲ့အတန်းနဲ့တားလို့တို့ရုံးတွေကိုဒီလိုတွေပဲတက်တာမရလို့မပြောလို့ပြောလို့မရဘူး။ဟုတ်လား။ဟုတ်ကဲ့ပြောပြင်ရှိတယ်။သူ့မှာထောက်ထားပြည့်စုံတယ်။ဆိုတော့ခက်ခဲလာတယ်လို့ဒါ80ဖြစ်လာမယ်လက်ရှိကုမ္ပဏီမှတ်ပုံတင်ရမှာလုပ်ငန်းစဉ်လျှောက်ဆရာမလို့ပဲအွန်လိုင်းကနေတစင်မှတ်ပုံတင်နိုင်တဲ့အထည်လွယ်ကူတွေကရင်းနှီးမြှုပ်နှံမှုကော်မတီရဲ့ခွင့်ပြုချက်ရယူနိုင်ဖို့အတွက်တက်ဆိုင်ရာဥပဒေနည်းဥပဒေတွေနဲ့ညီညွတ်ဖို့လိုအပ်တယ်လို့သိရပါဗျ။ကချင်ပြည်နယ်စိုက်ပျိုးမှုမြွေနယ်ဆယ်မြောင်းဝင်ကြီးဦးကျော်ကျော်ဝင်းကတီရှူးငပြောစိုက်ပျိုးမှုတွေကြမ်းမတ်ဖို့ထပ်မံမတိုးချဲ့ဖို့စိုက်ပျိုးပေးတာတွေကိုဥပဒေအတိုင်းရင်းနှီးမြှုပ်နှံမှုကော်မရှင်မှခွင့်ပြုချက်ရယူနိုင်ဖို့ဆောင်ရွက်နေတယ်လို့လည်းပြောပါဗျ။လွန်ခဲ့တဲ့ရက်ပိုင်းကထုတ်ပြန်ခဲ့တဲ့သုတေသနစာရဲမှာဝိုင်းမော်မြွေနယ်အတွင်းဧကပေါင်း34,000ကျော်ရှိကြောင်းသိရပါဗျ။2018ခုနှစ်ဩဂုတ်လအစိုးရစီရင်အရာတပြည်နယ်လုံးဧကပေါင်း6,000ကျော်သာစီရင်ကောက်ခံနိုင်သေးတယ်လို့သိရပါဗျ။တရုတ်တစ်ရှူငပြောစိုက်ပျိုးနေမှုတွေနဲ့ပတ်သက်ပြီးအစိုးရဘက်ကတရားဝင်စိုက်ပျိုးနိုင်ရေးကိစ္စအခွန်ကိစ္စရပ်တွေကြောင့်၎င်းလက်တော်မှာအခွန်ကောက်ခံရေးကိစ္စအစမတန်တိုးချဲ့စိုက်ပျိုးနေမှုနဲ့တရားမဝင်မှုစတဲ့အချက်တွေကြောင့်အငြင်းပွားမှုတွေလည်းရှိနေပါဗျ။တရုတ်တစ်ရှူငပြောစိုက်ကုမ္ပဏီတွေကလက်ရှိမှာမြန်မာနိုင်ငံသားအလို့သမားတွေကိုအပင်လိုက်ထိန်းသိမ်းဆောက်ရှောက်ခိုင်းပြီးအရေးသွေးမီတဲ့ငပြောသီးတွေကိုတစ်ကျင်း33ချက်သားခန့်ကိုတရုတ်ယွမ်ငွေ3ယွမ်နှုန်းနဲ့ဝယ်ယူနေတယ်လို့သိရပါဗျ။ဆက်လိုက်ပြီးတော့ကင်ဂျုံနန်ကိုလှုပ်ကြံတပ်ဖြတ်မှုနဲ့အမှုရင်ဆိုင်နေရတဲ့ BNN မြို့သမီးရဲ့အမှုကိုရုပ်သိမ်းပေးဖို့ရှောက်လဲချက်ပယ်ချခံရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နောက်ကိုရီးယားကောင်းဆောင်ကင်ဂျုံရဲ့ဖေးတူမေကွဲအကိုကင်ဂျုံနန်ကိုလှုပ်ချက်မှုနဲ့ဆွဲချက်တင်ခံထားတဲ့ BNN နိုင်ငံသူကိုတော့အမှုရုပ်သိမ်းပေးဖို့သူမရဲ့ရှင်နေတွေကမလေးရှားဆွေရရှင်နေတွေကိုတောင်းဆိုခဲ့ပြီးမြဲလေမက်ချ်လာ14ရက်နေ့မှာပယ်ချခံခဲ့ရပါတယ်
2019ခုနှစ်ဖေဖော်ဝါရီလ17ရက်နေ့ကမလေးရှားနိုင်ငံကွာလာလမ်ပူလေးစိတ်မှာမကောက်အိုကိုပြန်ပို့စီစဉ်ထားတဲ့ကင်ဂျုံနိုင်ရဲ့ညနာကိုအိုင်အိုကျော်ထိခိုက်စေတဲ့ VH အစိတ်နဲ့ပုတ်လိမ့်ပြီးစေရခစ်ပုံစံနှုတ်ကြံတက်ဖြတ်ခဲ့မှုအတွက်အသက်26နှစ်အရွယ်အင်ဒိုနီးရှားနိုင်ငံသူ CD Aisha နဲ့အသက်30နှစ်အရွယ် VN နိုင်ငံသူဒွါတီဖွန်တို့နှစ်ဦးဟာမလေးရှားနိုင်ငံမှာအမှုရင်ဆိုင်နေရတာဖြစ်ပြီး CD Aisha ကတော့မလေးရှားအစိုးရရှေ့နေတွေဘက်ကအမှုရုပ်သိမ်းပေးလိုက်မှုကြောင့်မလ17ရက်နေ့မှာပြန်လည်လွတ်မြောက်လာခဲ့ပါတယ်ကင်ဂျုံနယ်ဟာတိုက်ခိုက်ခံရပြီးမိနစ်20ခန့်အကြာမှာတေဆုံးသွားကရပိုင်းအကြာမှာအမျိုးသမီး2ဦးကိုဖမ်းမိခဲ့တာဖြစ်ပါတယ်။2ဦးလုံးကသူတို့မှာအပြစ်မရှိဘူးလို့တောက်လျှောက်ညင်းဆိုလာခဲ့ပြီးရုတ်တရက်အစီအစဉ်တစ်ခုမှာပါနေရတယ်လို့ယူဆခဲ့ကမြောက်ကိုရီးယားအေဂျင့်တွေရဲ့လှည့်စားမှုကိုခံခဲ့ရတယ်လို့ထွက်ဆိုခဲ့ပါတယ်။ဝါရရှိနေတွေကတော့မလေးရှားအစိုးရရှိနေတွေဟာဝန်ကိုခွဲခြားဆက်ဆံတာဖြစ်ပြီးနှစ်ဦးတည်းကတဦးတည်းကိုမှဘာလို့ဦးစားပေးဆက်ဆံတယ်လဲဆိုတာမေးခွန်းထုတ်ခဲ့ပါတယ်။တရားရုံးကအကြေညာချင်းဝန်ဟာရှိုက်ငိုခဲ့ပြီးသူမအနေနဲ့ CD Aisha လွတ်မြောက်သွားတာကိုစိတ်မဆိုးကြောင်းနဲ့သူတို့လူမတက်ခဲ့တာကိုဖျားသခင်ပဲတည်တယ်လို့သတင်းတောက်တွေကိုပြောခဲ့ပါတယ်။ဒေသက CCTV ပုံရိပ်တွေအရကင်ဂျုံနယ်ရဲ့မျက်နှာကိုတစုံတစ်ခုနဲ့ပုတ်ခဲ့သူကဝန်ဖြစ်ပြီး CD ကသူမနားမှာရှိခဲ့ပေမဲ့တကယ်လှူရှာမှုမှာမပါခဲ့ဘူးလို့သိရပါဗျ။ဖွန်ဟာဆက်ပြီးအစစ်ဆေးခံမှုလုံလောက်တဲ့ရုပ်ပိုင်းစိတ်ပိုင်းကျမ်းမာမှုမျိုးမရှိဘူးလို့တရားသူကြီးကဆုံးဖြတ်ခဲ့ပြီးအမှုစီရင်မှုကိုအေဗီလာတရက်နေ့ထိရွှေ့ဆိုင်လိုက်ပါဗျ။မလေးရှားဆိုင်ရာ VNN တပ်အမတ်ကတော့ရုံးတော်ရဲ့ဆုံးဖြတ်ချက်အပေါ်စိတ်ပြတ်မိပြီးမြမြတတဖြစ်အောင်ဆောင်ရွက်ပေးဖို့နဲ့သူမကိုအမြဲဆုံးပြန်လွှတ်ပေးဖို့မလေးရှားကိုထပ်ပြီးတောင်းဆိုသွားမယ်လို့ပြောပါဗျ။မြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအီရဲ့အကြီးဆုံးသားဖြစ်တဲ့ကင်ဂျုံနန်းဟာဖခင်ရဲ့နေရာကိုအေကန်ဆက်ခံမဲ့သူအဖြစ်တစ်ချိန်ကတတ်မှတ်ခံခဲ့ရကတောင်ကိုရီးယားကသူတည်ဆုံးမှုဟာမြောက်ကိုရီးယားရဲ့အကွက်ချလှုပ်ကြံမှုလို့ဆွဆွဲခဲ့ပြီးမြောက်ကိုရီးယားဘက်ကတော့အဲ့ဒါကိုညင်းခဲ့ပါတယ်ဆက်လက်ပြီးအင်ဒိုနီးရှားမှာဆစ်သွေးကြွတုံရဲ့နေမှာအသေးခံဖောက်ခွဲမှုဖြစ်ပွားပြီးတဲ့နောက်မှာရဲတပ်ဖွဲ့ကဖောက်ခွဲပစ္စည်းအများပြားကိုရှာဖွေတွေ့ရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်အင်ဒိုနီးရှားနိုင်ငံကဆစ်သွေးကြွတုံရဲ့နေမှာဇနီးတွေကအသေးခံဖောက်ခွဲမှုတွေပြုလုပ်ခဲ့ပြီးတဲ့နောက်တိုးဝှက်ထားတဲ့ဖောက်ခွဲပစ္စည်းအများပြားကိုတွေ့ရှိခဲ့တယ်လို့ရဲတပ်ဖွဲ့ကမတ်လ14ရက်နေ့မှာပြောပါတယ်ရဲတွေကကီလိုဂရမ်300ခန့်ရှိတဲ့ဖောက်ခွဲပစ္စည်းတွေဘုံလုံးတဲ့ပစ္စည်းတွေကိုတင်စီရမိခဲ့ပြီးဒီတွေ့ရှိမှုကြောင့်နိုင်ငံရွေးကောက်ပွဲမတိုင်မီတလအလိုမှာအကြီးစားတိုက်ခိုက်မှုကြီးတရက်လှုပ်ဖို့ပြင်နေသလားဆိုတဲ့စိုးရိမ်မှုတွေဖြစ်လာစေပါတယ် IS နဲ့နှိမ့်နွယ်နေတဲ့ JAD ခေါ်ဂျီဟတ်ဖွဲ့ရဲ့အဖွဲ့ဝင်ဖြစ်တဲ့အဘူဟန်ဇာကိုရဲတွေကဖမ်းမိပြီးတဲ့နောက်မလာဆတော်နေမနဲ့အစောပိုင်းမှာအသေးခံဖောက်ခွဲမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ရဲတွေကဆူမထရာကျွန်းမှာရှိတဲ့စီဘိုကမြို့ကအဲဒီဆူသွေးကြွရဲ့နေအိမ်ကိုဝိုင်းထားရကနေ12နာရီနီးပါးကြာရဲတွေနဲ့အခြေတင်ဖြစ်မှုအတွင်ဆူသွေးကြွရဲ့ဇနီးကအသေးခံဖောက်ခွဲသွားခဲ့ပြီးရဲတအုပ်ထံရရခဲ့ပါတယ်။နောက်ပိုင်းမှာရဲတွေကအမျိုးသမီးအလောင်းအစိတ်ပိုင်းနေတဲ့ကလေးအလောင်းတစ်လောင်းကိုတွေ့ခဲ့ပါတယ်။ဒါ့အပြင်ဖွက်ထားတဲ့ဘုံတွေဖောက်ခွဲပစ္စည်းတွေကိုတော့အဲဒီအိမ်နဲ့နောက်တနေရာမှာတွေ့ခဲ့ပြီးမလာ14ရက်နေ့မှာရဲတွေကကွန်းမြင့်တစ်ခုမှဖျက်ဆီးလိုက်ပါတယ်။အဘူဟန်ဇာဟာဘုံလုံးရမှာကျွမ်းကျင်သူဖြစ်ပြီးအကြမ်းဖက်သမားဖြစ်တဲ့ရရှိသူနှစ်ဦးကိုအလာဝိုင်တွေကဖမ်းမိပြီးရပိုင်းအကြမှာပဲသူ့ကိုဖမ်းမိခဲ့တာဖြစ်ကသူတို့သုံးဦးဟာပတ်သက်နေတယ်လို့လည်းရဲကပြောပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မလေးရှားနိုင်ငံပါစီယာကိုဒန်ဒေတာမှာဓာတ်ရုပ်အစိတ်အသက်မှုပုံမှုဆွေးရလာတာကြောင့်စာတင်ကြောင်းတရားကြော်ကိုပိတ်ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပြီးခဲ့တဲ့သတင်းဘက်ကမလေးရှားနိုင်ငံဂျိုဟိုးပြည်နယ်ပါစီယာကိုရန်ဒေတာမှာဖြစ်ပွားခဲ့တဲ့ဓာတ်ရုပ်ယူဆိတ်မှုကြောင့်ကလေးငယ်တွေဆရာဆရာမတွေအပါအဝင်လူ200ကျော်ကိုဆေးကုသပေးခဲ့ရပြီးတဲ့နောက်မှာစာသင်ကျောင်း100ကျော်ကိုပိတ်ထားရတယ်လို့ကျမရေးဝန်ကြီးကပြောပါတယ်မလာစနေနေ့မှာစာသင်ကျောင်း73ကျောင်းကိုပိတ်ထားရတာကနေအခုလိုတုံ့ပြန်ခဲ့ရတာဖြစ်တယ်လို့သိရပါဗါးအာနာပိုင်းတွေကတော့အဲ့ဒီလိုဓာတ်ရုပ်အစိတ်အသိမှုဟာနိုင်ငံတောင်ပိုင်းဂျိုဟိုးပြည်နယ်ရှိစာသင်ကျောင်းတွေအနီးကမြစ်ထဲကိုအစိတ်အသိဓာတ်ရုပ်ပစ္စည်းတွေစွန့်ပြေးမှုကြောင့်ဖြစ်တယ်လို့ယူဆထားပါဗါးမလေးရှားကျန်းမာရေးဝန်ကြီးဒေါက်တာမက်စလီမာလစ်ကလက်ရှိဖြစ်ပေါ်နေတဲ့အခြေအနေနဲ့ပြည်နယ်ဘေးအန္တရာယ်စီမံခန့်ခွဲရေးကော်မတီရဲ့အကြံပြုချက်အရပညာရေးဝန်ကြီးဌာနဟာပါစီယာကူတန်ဒေသမှာရှိတဲ့စာသင်ကျောင်း111ကျောင်းလုံးကိုပိတ်ထားဖို့ဆုံးဖြတ်ခဲ့တာဖြစ်တယ်လို့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။မလ13ရက်နေ့အစောပိုင်းကလည်းမက်စလီကအခြေအနေပုံမဆိုးရွားလာကြောင်း Facebook စာမျက်နှာကနေရေးသားခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့သတင်းပတ်ကဓာတ်ရုပ်အစိတ်အသိမှုကြောင့်စိတ်ကူးသားမှုခံယူနေရသူ35ဦးရှိခဲ့ရာကနေလက်တလောမှာ209ဦးအထိတိုးလာခဲ့ပါတယ်။ဒါအပြင်44ဦးဟာစေယုံမှာကူးသားမှုခံယူနေရပြီး6ဦးကတော့အထူးကျန်းမာကူးသားမှုခံယူနေရကအဲ့ဒီထက်က33ဦးကတော့ကျောင်းသားတွေဖြစ်တယ်လို့သိရပါတယ်။အလေးပေးဦးတယ်မနက်ခင်းသတင်းများကိုဒိုင်းထုတ်လင်းတင်ဆက်ပေးကြပါပြီဖြစ်ပါတယ်ကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာမင်္ဂလာရှိတဲ့မနက်ခင်းလေးဖြစ်ပါစေ